ဒီနေ့လူပြည့်တဲ့အကြောင်းအရာတော့ဒီပေါ့နော်ဟောအမစီမှာလာပြီးတော့ဒီနေ့ကတော့ဒီနေချဝမ်းနှုတ်မဟုတ်အကုန်လုံးပေါ့အာဒီ 3,500 ကိုရှိတဲ့နှုတ်မဟုတ်ပြီးတော့အမအခွဲဝင်လူတန်းပေးတဲ့အဲအလူလေးပါဒါကတော့ဘာလို့လူပြည့်တာလဲဆိုတဲ့အခါကျတော့ဟောအမစီကိုလာပြီးတော့အခုညတောင်းခံတဲ့ကလေးမိပါတွေကများတယ်အမဒီအကေဟာမှာပဲဖြစ်ဖြစ် message မှာပဲ page မှာပဲဖြစ်ဖြစ်ကလေးတွေအတွက်လို့မဟုတ်ဘူးအဓိကတော့ဒီမှာစောင့်ဝင်နေရင်ခက်ခဲဖြစ်နေကြတဲ့ကာလဖြစ်တယ်ဖြစ်တဲ့အတွက်ကြောင့်မလို့လာပြီးကုညီတောင်းခံတဲ့အခါအမကအရင်တော့ဆိုလို့ရှိရင်ကေဟာမှာအမရဲ့ကလေးတွေစီရင်လို့မဟုတ်ဘူးအမပြန်ပြီးလှူပေးတယ်အမအဲ့လောက်အရင်များလာတဲ့အခါကျတော့အမစဉ်းစားမိတဲ့အခါကျတော့ဒီဟိုကလေးတွေအကုန်လုံးပေါ့နော်တခြားမိမမဲ့ចောင်းလေးတွေကလည်းအမကိုလာပြီးကုညီတောင်းတာဖြစ်တဲ့အတွက်ကြောင့်အမဒီနေချောင်းမဲ့ကုမ္ပဏီကလည်းအမရဲ့ကလေးတွေအကုန်လုံးကိုအမြဲတမ်းလှူပေးနေတာဖြစ်တဲ့အတွက်ကြောင့်မလို့အမနေချောင်းမဲ့ကုမ္ပဏီကိုအမဖုန်းဆက်ပြီးတော့ကုညီတောင်းတယ်တောင်းတဲ့ခါကျတော့ကုမ္ပဏီကလည်းလိုလိုချင်ချင်နဲ့အမရဲ့ဒီအလူလေးကိုထားမြောက်သွားအောင်လို့ဆိုပြီးတော့နှုတ်မတူလှူပေးတာပေါ့အဲ့ခါကျတော့အမကလေးတွေအတွက်ကိုခင်ရမှာရှိတဲ့အမကလေးတွေအတွက်ကို300,000အမဖယ်ထားပြီးတော့အမဒီကျန်တဲ့ခါတွေကိုဒီဟောပေါ့စင်းရဲတော့ပါတဲ့ဘာပဲဖြစ်ဖြစ်ကလေးတွေအစားဝင်နေခက်ခဲဖြစ်တာပဲဖြစ်ရင်တော့မဟုတ်ပေါ့အမလှူပေးတယ်။နောက်တခြားအနေနဲ့ရက်မှရှိတဲ့မိဘမဲ့အကြောင်းပေါင်း30ကျော် 40 ကိုလည်းအမစင်းရဲကောက်ခံပြီးတော့မှပို့ပြီးလှူသွားပေးဖို့လုပ်ထားပါတယ်ရှင်။ရှင်းဆက်ပြီးတော့အမကတော့ဒီကမကလေးတွေအပြင်ကိုနောက်ထပ်အပြင်မှာရှိတဲ့ကလေးတွေနဲ့ပဲပတ်သက်တာပဲဖြစ်ဖြစ်အစားဝင်နေပတ်သက်တာဖြစ်အမလှူနေကြအတိုင်းမိုက်ပရိုက်တာတွေကိုအမမရက်မနာပဲနဲ့အမတိုးဆက်ပြီးလုပ်သွားဖို့အစစ်စစ်ရှိပါတယ်။ပါချောင်းမှုရှိတာတော့အများဆိုဒီလိုပဲပေါ့ဟိုဒါလည်းအခုပရိုက်တာလည်းလောက်လာကြလာပြီးတဲ့ခါကျတော့ကိုယ်နဲ့သားတဲ့လို့ဖြစ်သွားပါပြီ။ရင်တော့ခက်ခဲရှိတာပေါ့လေ။အခုကတော့ခက်ခဲရတော့အသိမရှိတော့ဘူးပေါ့။အခုအဓိကတော့ကိုရဲ့လောက်ရတဲ့ပုံမှာမူတည်ပြီးတော့အလူရှင်နေအပါအဝင်ကိုပါရင်ဖြစ်ပေးမဲ့သူတွေပေါ့နော်။အခုမှကိုအခုနှုတ်မလို့ရှင်နေဆိုလဲကုမ္ပဏီပြောလိုက်ရင်ကုမ္ပဏီကနှိုင်းလို့ပေးတယ်။ဒါမျိုးလေးတွေပေါ့။အဲ့တော့ဒါမျိုးလေးတွေကကိုရဲ့အမလူလာတဲ့အလူသက်တမ်းတစ်လျှောက်ရဲ့အမရဲ့လောက်ရတဲ့ပုံမှာယုံကြည်စွာနဲ့လိုက်ပြီးအလူတန်းပြည့်အလူရှင်နေအားလုံးပေါ်ပေါက်လာတာဖြစ်တဲ့အတွက်ကြောင့်တော့အခုဆိုလို့ရှိရင်တော့ကိုကလူပေးဖို့ပဲကိုကရှိတော့တာလေဆိုတဲ့အခါကျတော့အရန်အထက်ခဲကြီးဆိုတာတော့အများကြီးတော့မရှိဘူးပေါ့အဓိကတော့အဲ့ဒါကတော့ဗာလဲဆိုတော့ဘာရင်ဖြစ်ပေးတဲ့အလူရှင်တွေအပါအဝင်အကုန်လုံးပေါ့နော်ဟိုဒီခုနှစ်သားသမီးလူရှင်တွေအားလုံးရဲ့ကျေးဇူးကြောင်းလည်းပါပါတယ်ဒီကတော့ဒီဘက်မှာရှိရဲ့ဒီနယ်တဝိုက်မှာရှိရဲ့အရှိတကုံစကုံစိတ်ကံပေါ့နော်ဒီမှာရှိရဲ့ဟိုကျူးကကလေးတွေပေါ့ဒီ3နှစ်ထိပေါ့နော်3နှစ်အောက်ကလေးတွေပေါ့အဲကလေးတွေအကုန်လုံးပေါ့မှာဒီနေ့ဘူး2000ပေါ့နော်ဘူး2000မှာ1000ကို1000အဲကလေးရောက်တထားပေါ့1000ပေါ့စင်းကောက်လိုက်တယ်စင်းကောက်လိုက်တဲ့အခါကျတော့တယောက်ကိုကလေးတူဦးကိုဘူးနှုတ်မုံနှစ်ဘူးလို့ပေးတယ်ဆိုတော့ဒီနေ့ဘူး2000လို့ပေးတယ်ပေါ့နော်အဲ့ခါကျတော့အမတို့ကဒီဒေတာမှာရှိတဲ့လူကြီးတွေကိုပဲအမတို့အပ်လိုက်တာပေါ့အခုဆိုလို့ရှိရင်ဒါဒီဒီနေ့ခေါ်ထားတယ်ဆိုတာအမတို့ဝိုးလေဝသားအခြေအနေနဲ့အမတို့နည်းနည်းပဲပေါ့အပိုင်တစ်ပိုင်စီကနေပြီးတော့ဖနက်ဦးဆိုပြီးတော့အမတို့ခေါ်ပြီးတော့ဒီနေ့လူပေးလိုက်တာကျန်တာကတော့နောက်နေ့ကျတော့မှဒါဒီလူကတော့ဟွာတခါတည်းနဲ့လူလို့မရအောင်လေ။ဟောဆိုဟိုနောက်နေ့ကြလို့ရှိရင်တခြားမိဘမယ့်အကြောင်းတွေပါတယ်။တခြားနေနေရင်းရက်ကမိဘမယ့်အကြောင်းပေါင်း30ကျော်40ကျော်မှဆင်းရဲကောက်ထားပြီးတော့ဒီကနေပြီးတော့ပြင်ပြီးခွဲပြီးတော့လုပ်ပေးပါမယ်။ဟောကလေးဘယ်လိုဆက်ဆံတာကတော့ကိုကတော့မေးကိုသားမွေးထားတဲ့သားသမီးအတိုင်းပဲအမအရင်ခံပြီးဆက်ဆံတာပါ။အော်တိုက်ခိုက်တာကအခုချိန်မှာတော့အမဒီမှာတိုက်ခိုက်တာဆိုတာတဲ့အဲတိုက်ခိုက်တယ်ဆိုတာတော့အရင်တော့ရှိတာပေါ့ဒါပေမဲ့အခုချိန်မှာတော့ဟိုဘယ်လိုပြောရမလဲအတိုက်ခိုက်တယ်ရှိတယ်မရှိဘူးဆိုတာလည်းသတိမထားမိတော့ပါဘူး။ဘာလို့ဆိုအမဒီတိုက်ခိုက်တိုင်းတိုက်ခိုက်တာတွေလည်းမကြည့်နိုင်တော့အဓိကတော့ကိုလှုပ်ပေးရမယ်ဒီအလှူတွေဘယ်လိုလှုပ်ပေးရမလဲကိုကြောင့်မသူတွေအဆင်ပြေသွားမလဲဆိုတာကိုပဲကြည့်ပြီးတော့အာကိုကဒီကိုလုံးမဲ့အလုပ်ပဲစိတ်ဝင်စားတော့ဘယ်လိုတွေတိုက်ခိုက်တယ်မတိုက်ခိုက်ဘူးဆိုတာလည်းအမမသိတော့ပါဘူး။တတိယကတော့ဘယ်လိုပြောရမလဲအမကဒီဝါဒနီအလုပ်ကိုဝါဒနာပါလဲဖြစ်တယ်ချစ်တာဖြစ်တဲ့အတွက်ကြောင့်မလို့အလုပ်တစ်ခုလုပ်တိုင်းမှာပီတိကတော့မယိုးအောင်ကြတာပေါ့နော်အခုကလေဟိုကြော်ညာတဲ့အနေနဲ့လှူတာမဟုတ်ဘူးနော်ဒီအလူကအမတို့ကကြော်ညာတဲ့အနေနဲ့လှူတဲ့အလူမဟုတ်ဘူးအမကလှူပေးခြင်းလို့ကုမ္ပဏီကိုအခုညတောင်းတာဖြစ်တဲ့အတွက်ကြောင့်မလို့ကုမ္ပဏီကအမရဲ့အလူကိုပါရမီဖြည့်ပြီးတော့သူတို့လှူပေးလိုက်တာဖြစ်တဲ့အတွက်ဒီအခုအလူကဒီကုမ္ပဒီနှုတ်မကြော်ညာလုံးဝမဟုတ်ဘူးအဲ့တော့အမရဲ့အဲဒီအလူတိုင်းမှာပါဝင်ဖြစ်ဆက်ပေးတဲ့ကုမ္ပဏီတွေပဲဖြစ်ဖြစ်လူရှင်တွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်။ထိမှတ်တရတော့အများကြီးပါပဲမောင်လေး။ဟုတ်ကဲ့။အဲ့ဒီကတစ်ခုလောက်ဆိုလို့ရှိရင်ဘယ်လိုပြောရမလဲ။ကလေးတွေကမွေးနေတယ်ပဲဖြစ်ဖြစ်ကလေးတွေနဲ့ကအများကြီးထိမှတ်ဆိုတာနေ့တိုင်းပဲပေါ့နေ့တိုင်းပဲရှိတဲ့အတွက်ကြောင့်ဒါဟိုအထိမှတ်ရေဆိုတော့ပြည်ကလေးတူးချင်းစီးတိုင်းမှာအမှတ်တရနေထိမှတ်တယ်အမရင်ထဲမှာအပြည့်ပဲပြောရမယ်ဆိုရင်ပြောလို့တောင်ကုန်မှာမဟုတ်ဘူး။ဒါပေါ့ဒါပေါ့အမဘွားမှာဒါတို့ရှိနေဖို့ပဲရေးကြည့်တယ်တို့အဓိကတို့အစားကောင်းကောင်းအစာရည်စာဝရမယ်ဟလားအစားကောင်းကောင်းဆိုတာတဲ့အစာရည်စာဝမြေတံမငတ်ရအောင်ဆိုတော့အားမျိုးလေးနေတယ်အမရှေ့ဆက်သွားနေအောင်ပြော
ี่ว่าแม่กินฮาลูเราไม่หอบบ่เลยดีคลีนี่กองลงอ่ะมาเห็นตัวนี้นี่เนี่ยมาคลีนี่บอกมาตั้งแต่ปีแล้วชิบปีแล้วมาคลีนี่ของมาตั้งนานแต่เด็กชิบแต่กูพี่อาคลีนี่ไม่หอบดีป้าวิชมาชี้คลีนี่เส้นพี่คลีนี่สุดเลยอ่ะมาจิ้งจกสองสาวไปมาพี่อาคลีนี่ของมาชิบแต่พี่จะโดนมาพี่จะโดนสิ่งเช่นนั้นแต่ฮัลโหลมีว่าแม่ดีพี่สิแม่ดีพี่สิคลีนี่อ่ะกองชิบกองนั้นไหมคลีนี่อ่ะโอ้ยเจ้าเจ้าอยู่สู้สู้สิ่งเย็นน้องบ้าบ้าคลีได้มาตัวมาพี่กินเส้นเนี่ยสุดเลยชิมวยตัวผู้ว่ามีแรงชีไอ้เดียวจำมาคลีได้เอาเชื่อพี่แต่กูมาเย่ลูไม่ต้องมีเดียวนี่เนาะไปได้เราเดี๋ยวเชื่อมามาเย่ตาต้องมีดีกว่าเนาะเชื่อพี่เดี๋ยวจะจุ่มยาอีกจะมาให้เราเดี๋ยวจะมาเดี๋ยวมาขับรถน้องบ้าที่ได้กูน้าบ้าที่โชว์บ้าที่เนาะเนี่ยนะเนี่ยนะเนี่ยนะ